မှဒီပြဿနာတွေအားလုံးကြည်လဲမှာဒါကြောင့် insulin ကိုရော့ချဖို့အတွက်ကအဓိကအခြေခံတဲ့အကြောင်းအရာဒီစားတော့အနေအထိုင်စီဝါဒီလိုတုံမျိုးပြန်ဖြစ်သွားတယ် medication ကိုတွားတဲ့အခါမှာလူကဝင်ပြီး involve လုပ်တာမလုပ်တာသိတယ်ကြမချောတကယ်လို့လူကဝင်ပြီး involve လုပ်ရင်တော့ဒီကတာ will be advantages ဆိုတာဒါမျိုးဖြစ်တာမလုပ်လဲ 100% force တော့စီတော့ဒီနေ့ဒီဘက်က natural way နဲ့ပြန်ပြီး sensitive ဘက်ကိုယူရတဲ့အခါမှာစီရတော့ဆုံးရောက်သွားတယ်လူက 100% involve လုပ်ရမှာမရှိဘူးဒါလုံနိုင်မှာတော့မလုံနိုင်တော့မရဘူးဒီကိစ္စကဒီလိုလုပ်ပြီးဆိုရင်ပုံစံပြောင်းလာလိမ့်မယ်လူက sensitive ပြန်ဖြစ်လာလိမ့်မယ် sensitive ပြန်ဖြစ်ရင်ဆေးဆိုတဲ့အရာရဲ့ဝင်ပါတဲ့အခန့်ကဏ္ဍကရောကျလာလိမ့်မယ်တချို့ဆိုရင်အချိန်နဲ့တာကိုရောက်တဲ့အခါမှာဆေးဆိုတဲ့အရာတွတ်သွားလိမ့်မယ်အဲ့တော့မိမိစိတ်ထင်တိုင်းဆေးတွေလည်းဒီတိုင်းပဲတောက်မယ်ဒီလက်ရှိပေါ်ပြထားတဲ့ရှင်းပြတယ်ပေါ့ဗျာပြောပြရင်ဒီ sensitive ကံကိုပြန်သွားတဲ့လမ်းကြောင်းလုပ်ရမယ့်ပုံစံလေးတွေကိုအရောကြနေရှင်းပြတယ်အရောကြမှမဟုတ်ပါဘူးအရောကြကဲ့သို့အဖွဲ့တွေအများကြီးပါပဲရှင်းပြတဲ့အဖွဲ့တွေရှိပါတယ်ဒီလိုရှင်းပြတဲ့လမ်းကြောင်းပေါ်တက်လိုက်တဲ့အခါဆေးနဲ့ဒီ dosage တွေပြန်ချိန်ညှိရမယ်တူရှိတယ်မဟုတ်ရင်ပြဿနာရှိတယ်အဲ့ပေါ်ရလည်းပဲကျင်းနေတဲ့ဒီကဆေးပြန်မဲ့ဆက်ထက်တော့မယ်ဒီဘက်က control လုပ်ရရှိရဒူတုံလေးတွေလုပ်မယ်ဆိုရင်ဟိုက်ပေါ်ရတတ်တယ်ဒီကဟိုက်ပေါ်ရပြဿနာတက်တယ်အဲကြောင့်မိမိသမားတော်နဲ့တိုင်ပင်ပါအသေးချာကိုဒီလုပ်ငန်းတွေမလုပ်ခင်ဒီ process တွေမဆောင်ရွက်ခင်ပြီးရင် follow up ဆိုတဲ့အရာမျိုးကိုကိုသမားတော်နဲ့အသေးချာတိုင်ပင်ပြီးအခြေသေးချာကိုက်ပြီးပါချိုးထိမ့်သိမ့်မှုလုပ်ငန်းစဉ်လူကွန်ပျူတာပေါ့ဗျာလွယ်ပြောရရင်တော့တက်နေတော့စီဂျန်တက်တာပေါ့ဗျစီဂျန်လေးတက်ထားရင်တော့ဒါအမှန်တန်ကျိုးရှိတာပေါ့ကိုသွားမဲ့လမ်းကြောင်းနဲ့စီဂျန်နဲ့တွေ့ပြီဆိုရင်ဒီဆေးကိုစောင်းစီရောက်တဲ့ကာလအတွင်းမှာကိုယ့်ဘာကိုမိမိဘာသာမိမိပြန်ပြီးတော့ကိုယ်တို့ထိပြီးရတာပေါ့ပြီးတော့စီဂျန်မရှိတဲ့အားမငယ်တွေပြပီဂျန်ရှိတာပဲဒီပီဂျန်လေးပဲတုံးပေါ့ဆေးကဖြည်းချင်းနေလာမဲ့သဘောရှိတယ်တော့ဒီအရာကိုသတိမထားမိပဲနဲ့ရှောင်ပေးထားတဲ့စီကန်ဒီကပဲတောက်မယ်ကိုယ်လည်းဒီလုပ်ငန်းစဉ်တွေမှာဝင်ပြီး involve လုပ်မယ်ဆိုရင် file ကိုရတတ်တယ်ဒါကြောင့်ရှောင်တဲ့ time မှာအတိအကျရှောင်ပြတဲ့ guideline အတိုင်းဒီချာ short ပါဒီလမ်းကိုရှောင်ရတဲ့ကျင်းတည်တဲ့သမားတော်လည်းခွင့်ပြုမှာပါဒီကိစ္စကိုပြန်ချင်းလိုက်မယ်သူချင်းနဲ့ follow up လို့ခေါ်ပါပေါ့ follow up ကအရင်တော့ဝင်းကျင်မှာဝေးတော့ပြန်ကတ်သွားတယ်ပြီးသွားတယ်ဆိုတော့ follow up ကိုနိုင်ပြန်ပြပါကိုတိုင်းလည်းဒီဆောင်အရှော်နေနဲ့အတိအကျနေပါတိတ်တာကတခုရှိရမှာမေးဆိုရကျင်းနေပါပေါ့နော်ဘယ်လောက်လဲ3လလား6လလားပေါ့ဒီလိုကာလတစ်ခုရောက်တဲ့အခါမှာဆေးတောက်ဆရာမလိုတော့ဘဲနဲ့ control တစ်ခုအောက်စီးကျူယောဂ insulin resistant ဖြစ်တဲ့ပြည်လေပြီးပြန်ရောက်သွားတယ်ရောက်သွားဘူးဆိုတာရွှေလက်တွေ့နေရာမှာဖြစ်တယ်။ Okay ဒီနေ့တော့ insulin sensitive ကံကိုပြန်သွားဖို့အတွက်အားရောကြကဒီနေ့ကဘာမှလည်းဒါဖြစ်စားနေတဲ့ modern view က trend ပေါ့ဗျာဒါလေးကိုပြောင်းပြတာဖြစ်ပါတယ်မတူညီတဲ့အမြင်တွေအများကြီးရှိနေပါတယ်မတူညီတဲ့အကြောင်းတရားရှိနေပါတယ် comment welcome ပါ any comment warmly welcome ပါအရာအလုံးပြန်ပြီးကောင်းလာမယ်ဆိုလိုတာကကိုယ့်ရဲ့ IR ရတဲ့တက်တန်းကဘယ်လောက်ထိကြာနေခဲ့ပြီလဲ IR ရတဲ့ rate ကဘယ်လောက်ထိပြင်းမာခဲ့ပြီလဲဆိုတာကိုမသိနိုင်တဲ့အတွက်ခန္ဓာကိုယ်အတွင်းတိုင်းမှာရှိတဲ့ organ တွေရဲ့ပြန်ရနိုင်တယ်ပြန်ဆဲလို့ရနိုင်တယ် reversible နဲ့ irreversible အခြေအနေတွေကဘာမှမလည်းမသိနိုင်ပါဘူးပါတဲ့ပါတိုက်ပါလို့ရတဲ့အရာတွေပေါ့ဗျာ reversible ဖြစ်တဲ့အရာဆိုပြန်ပါလာတယ်ပါလိမ့်မယ်မရတဲ့အရာတွေကတော့မရပါဘူးပစ္စည်းသွားတဲ့အရာတွေ irreversible stage တွေရမှာမဟုတ်ဘူးဒါကြောင့်ပြောရအောင်ကြာအတင်းအကြံပြတာမိမိသမားတော်နဲ့ပြီးပါပါနဲ့ဒီလိုအကြောင်းအရာတွေကိုတွက်ချက်ပြီးမိမိကိုအကောင်းဆုံးအကြံဉာဏ်ဖြစ်ပြီးရှစ်ဆက်ရှောက်ရမယ် sensitive လမ်းပေါ်ကအလွဲမှားတဲ့အကြောင်းအရာတွေဗျာကိုမမြင်ရပဲဖြစ်လာတတ်တဲ့ဂျားတွေကထပ်ပြီးဖြစ်လာနိုင်တဲ့အကြောင်းအရာဆိုင်ဆိုင်တွေဒါလေးတွေကြတော့ကျွမ်းကျင်နားလေအတွေ့အကြုံနဲ့သမားတော်နေတာအတိဆုံးပါအဲ့တော့သမားတော်နဲ့အမြင်ပြဒါပေမဲ့ဒါဆိုရင် miss ရဲ့ sensitive ကံကိုပြန်တော့တဲ့လမ်းကြောင်းကအမှန်တန်ချုံးပြီးတော့မှအမှန်တန်ဒါဖြောင်းပြီးမဲ့ဆိုတော့အားတော့ကြရင်းကောင်းလေးပါဗျာဒါလေးပိုင်းနဲ့ပြန် miss အရှင်ပြေတယ်မိမိတို့လည်းဘူးတူကြကြီးမမရတယ်ဖြစ်နိုင်ကြတဲ့မြင်ပါတယ်ရေပဲ miss စာချင်တော့ကြည့်ပါကောင်းမွန်တဲ့ဒီကြတဲ့ဒီရဆိုရင်မိသားစုမှာဒီကိစ္စ apply လုပ်ပါမိမိ community မှာပြန်ပြီးတော့ apply လုပ်ပါအသုံးချပါအားလုံးကိုဒီတက်မှာကကိုဘာလို့ကိုမပြောရလဲဆိုရအားလုံးဒီနာရာရှိဆိုတဲ့ယောဂခေါင်းအောက်ကကျုံးဖတ်နိုင်လို့မိတ်ဆွေထရတာအားပေါ့ဗျာဟိုကျန်ညာလေးပေါ့ advice လေးတစ်ခုနဲ့
အားလုံးကူညီပေးနိုင်ရဆိုတဲ့အကြောင်းပေါ့ဒါလေးကိုယနေ့တော့ insulin resistant မှဒီ insulin sensitive ဘက်သို့တွားရန်ဒူတော့များဆိုတဲ့အောက်အောက်ကလေးအားလုံးအတွက်ရောက်ပြီးတော့ဖြစ်ပါတယ်ဗျာကဲထုံးစံတိုင်းပါပဲဒီနေ့မြတ်ဝေသွားတဲ့အကြောင်းအရာအရှင်ပြေတဲ့အကြောင်းအရာမိမိတို့အချိုးရှိတဲ့အကြောင်းအရာလေးတွေအတွက်အရှင်ပြေခဲ့တဲ့ဆိုရင်အရောကြ page လေးကို like and subscribe လုပ်ထားပေးဖို့နဲ့ဒီအကြောင်းအရာလေးကိုအားလုံးသိအောင်ညှောက်ပေးဖို့အရောကြကမိဆိုတလီတစားနဲ့ပဲတိုက်တော့အချက်ပြတ်ပါတယ်ဗျာလက်ပဲကြည့်ရှုပြီးလို့သူ့ရဲ့ကျေးဇူးတွေရှိပါတယ်အားလုံးကိုသူ့ရဲ့ကျေးဇူးတင်ပါတယ်ဗျာ